အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေကြိုဆိုလိုက်ပါတယ်ကြည်စံဘယ်နှခါထိပြီလဲလေးခါပါတက်နေဆယ်မှာကြည်စံလေးခါထိပြီလက်နဲ့ကြည်နဲ့လေးရတာအတိုင်းတော့တားချတော့ဟိုထိဓမာတွေပဲများရလဲအဲ့တော့တိတ်မထူဆန်းတော့မထိတဲ့ကောင်ကထူဆန်းမျိုးပါဒီကောင်မထိသေးဘူးဆိုဒီကောင်ထူဆန်းနေမျိုးပါနော်အဲ့မျိုးချင်းနေခုကြည်လေဒီမှာထိလားဆိုတော့ဂုံထိတယ်လေဂုံထိဘူးတဲ့ဒီကောင်မထိသေးဘူးဆိုဒီကောင်ထူဆန်းမျိုးပါနော်ကျော်တရရတာက3ချိန်အပထမဆုံးချိန်ကတိတိလေးသူကျွန်တော်ပြစ်လိုက်တာကဒီခေါင်းမှာနည်းနည်းလေးရှက်ဝင်သွားတာအခုထိဒီမှာစရှိခေါင်းမှာနည်းနည်းလေးရှက်ဝင်သွားပြီးတော့ခေါင်းထဲမှာစရှိပါအဲ့ဒါသွေးနည်းနည်းလေးပဲထွက်တယ်ထွက်တော့ကျွန်တော်ဘာမှမဖြစ်ဘူးဆိုဆက်ပြစ်နေတာဆက်ပြစ်နေနေမှ6လောက်ကိုလာထိသွားတာအဲ့မှာအဲ့တော့တရက်ထဲနှစ်ခါထိလို့ဖြစ်သွားတော့ဗောနော်အဲ့ဒါပထမဆုံးတစ်ချိန်ဒုတိယတစ်ချိန်ကတော့ဒီလက်မှာထိတာလက်မှာဒီကြည်ခွဲစားတွေမှန်တာတတိယတစ်ချိန်ကတော့ဒီခေါင်းမှာတစ်ချက်ရေဒီဘိုက်မှာတစ်ချက်ပေါ့နော်အဲအဲ့မှာမှန်တာဆိုတော့နေရတာတော့၃ခါပေါ့အရန်ကြီးကြီးမားမားတော့မဟုတ်ပါဘူးဟိုအလယ်လက်လောက်ပါပဲအတည်စီနိုင်တဲ့အနေထားရှိလားဆိုလို့ရှိရင်တော့ဟိုအချိန်မီမကူရင်တော့တည်သွားနိုင်တဲ့အနေထားရှိရင်သွေးလွတ်ကြောတွေပေါက်သွားတဲ့ဟာမျိုးပေါ့နော်သွေးရတော်တော်လေးကိုလက်သွားတဲ့ဟာမျိုးအခြေအနေရှိတော့ခါကျတော့အဲ့လိုမျိုးအခြေအနေတော့ရှိရင်နောက်ခေါင်းထိတဲ့ဟာရောနောက်ဘိုက်မှာဝင်သွားတဲ့ဟာဆိုလဲဒါအစရှိနေသေးတယ်ပေါ့နော်မထောက်ရသေးဘူးထုတ်လို့လည်းမလွယ်ဘူးဟုတ်ထဲရောက်ပြီးတော့ဒီအင်ကာတွေနားမှာရှိနေတဲ့ဟာမျိုးဖြစ်နေတဲ့အခြေအနေမျိုးဖြစ်တယ်လို့တော့ဆရာဝန်ပြောတော့ပေါ့ကျွန်တော်မှမဟုတ်လေရဲဘော်တွေအားလုံးဒဏ်ရာရတယ်ကုတယ်ပျောက်တယ်ပြန်ချတယ်တော်လည်းမပြီးမချင်းပေါ့နော်ဒဏ်ရာရလို့နားလိုက်ပါတယ်ဆိုတဲ့ဟာမျိုးမဖြစ်စေအောင်စစ်ပွဲတွေမှာဥမာ6ရက်ပြည့်ရဲဘော်လေးတွေတော့မှ6ရက်တူနဲ့ခြေထဲမှာပြန်လာနေတာပဲကျွန်တော်ကတေးသေးလေးသူတို့နဲ့စာရင်ဘာမှမဟုတ်တဲ့တည်းရတာကျွန်တော်တို့ဘာဖြစ်လို့ခြေထဲပြန်မလာရမှာလာရမှာပေါ့ကျွန်တော်ရဲ့ခြေတော့ဆိုလို့ရှိရကျွန်တော်ပူပွားရေးပါရေးခံရတဲ့မျိုးကျွန်တော်တို့နောက်လာမယ့်မျိုးဆက်တိတွေအတွက်အဲ့လိုမျိုးမခံရအောင်ကျွန်တော်ကကျွန်တော်ခက်ရကျွန်တော်တို့မလုပ်ဆိုလို့ရှိရနောက်လာမယ့်မျိုးဆက်တိတွေလည်းသူတို့အဲ့မျိုးဆက်ပြီးတော့ခံနေရမှာပဲအဲ့လိုအကြောင်းမို့ကျွန်တော်ကနောက်လာမယ့်မျိုးစစ်တွေအတွက်ဒီမျိုးအကျိုးဆက်တွေပါရင်မခံစားနိုင်အောင်ဆိုပြီးတော့အကြောင်းမို့ကျွန်တော်အဲ့မျိုးစနစ်တွေကကျွန်တော်တိုက်ထုတ်နေတာဖြစ်တယ်။ဒီနေရာတော့ဗျာဒေါ်လာရင်းအောင်နိုင်မှုဆိုလို့ရှိဖို့လိုတယ်။အဲငွေရှိမှလက်နက်ဝယ်နိုင်မယ်ငွေရှိမှပဲရဲဘော်တွေထမင်းတွေးထားနိုင်မယ်ငွေရှိမှပဲအဲညီမကောင်းဖြစ်တဲ့ရဲဘော်တွေဖြီးကောင်းကောင်းကုနိုင်မယ်ပေါ့။ဆိုတော့ဒါရှင်းချင်းလေးပဲ။အဲ့တော့ဟိုထမင်းငတ်သွားရင်ဘယ်သူမှတော့ဒေါ်လာရင်းဆက်လုပ်နိုင်မှာမဟုတ်ဘူး။ဆိုတော့ထမင်းမငတ်ဖို့လိုတယ်။ပြီးရင်လက်နက်လည်းရှိဖို့လိုတယ်။လက်နဲ့ရှိမှပဲအဲငကူကနေကလက်နဲ့အပြည့်စုံရှိပြီးသားစစ်တပ်တို့ကိုကျွန်တော်ကမြစ်ပြည့်ချေမုန်းနိုင်ပါဘူးအခုကတော့သူကအချက်တရားဖြစ်လဲကိုကဆက်ချက်ပြအောင်မဖြစ်နိုင်ဘူးကိုမှကြီးမလောက်တော့ဘူးလေဒါလက်နဲ့ငယ်အပိုင်းမရှိဘူးလက်နဲ့ကြီးပိုင်းကိုသွားရှင်ကြတော့မလို့လေရင်ဆိုဝေးပါဘူးဆိုတော့ပို့ပြီးတော့ဟိုမြင်းမြန်ဆန်ဆန်ဖြစ်ဖို့ဆိုရင်တော့ကျွန်တော်တို့ရင်းနေဆိုရင်ဒီထက်ပို့ပြီးစနစ်ကြဖို့လိုတယ်လက်နဲ့ကင်တော်လည်းမမိတတရားတော့ကျွန်တော်မှမရှိလဲကျွန်တော်တို့နဲ့ကျွန်တော်လူငယ်တွေရဲဘော်တွေကိုအားပေးတာတနက်ပြစ်တက်တာတစ်ခုပဲတက်မြောက်သွားရင်တော့မင်းတို့ညံ့တယ်မင်းတို့ရှုံးတယ်တခြားသောဟာတွေလည်းမင်းတို့တက်သွားရမယ်တော်သွားရမယ်တော်လည်းရဲက9နှစ်နဲ့ပြီးသွားရင်တော့မှ9နှစ်ပြီးသွားတဲ့အချိန်မှာမင်းဒီငါတို့တိစောက်ချင်တဲ့လူမှုတိုက်ဝမ်းအတွက် ready ဖြစ်နေတဲ့လူငယ်တယောက် ready ဖြစ်နေတဲ့အမျိုးသားတယောက် ready ဖြစ်နေတဲ့အမျိုးသမီးတယောက် ready ဖြစ်နေတဲ့အလိမ်ပိုင်းဆိုင်ရာကွဲပြားတဲ့လူတယောက်ဖြစ်နေရမယ်ဒါမှသာလေကျွန်တော်တို့ကနိုင်တယ်ဒီမှာလူငယ်တွေဘာလုပ်တင်လဲဆိုရင်တော့ကိုဘာဘာလုံးချင်တာလဲဆိုတော့ကိုကိုရင်းနေဖို့ပဲတကယ်လက်နှက်ကင်လမ်းစဉ်ကိုယုံကြည်တယ်ဆိုရင်စစ်သားတယောက်ဖြစ်အောင်ကိုကိုကိုလေ့ကျင့်ပြီးတော့လက်နှက်ကင်လမ်းစဉ်လက်နှက်ကင်တော်လန်ရေးတဲ့ကိုအခြေဆုံးပြုတ်ပါတော့ဒါမှမဟုတ်ကိုကအကြမ်းမဖက်ရေးမူပါတော့ပဲအားပြည့်တယ်ဆိုရင်အဲဆန္ဒပြတာမျိုးလုပ်ရင်တော့ဒါမှမဟုတ်လေကိုကကိုပို့ပြီးစိတ်ချရတဲ့တနေရာကနေပြီးတော့ဟိုလူလူကိုတုံ့ပြန်တဲ့အဲပုံစံအနေနဲ့ကျွန်တော်တို့ကလူလူကိုတုံ့ပြန်တဲ့campaign တွေပဲဖြစ်ဖြစ်အခုပေါ့နော်ဒါတော်လည်းအတွက်အတုံးဝင်နိုင်တဲ့နေရာတွေထောက်ဖို့ပဲဖြစ်ဖြစ်လုပ်လို့ရတာလို့တိုက်ပွဲထဲမှာဆိုရင်အချိန်ရဲကြာလာပြီဆိုရင်ရက်လိုက်ခြင်းနဲ့စိတ်တွေပေါ်လာတယ်ကိုကိုကိုဟိုအရင်လဲကြောက်ခဲ့တာတွေလည်းရှိခဲ့တယ်ရက်ဖို့လည်းကြောက်ကြရတာကောဒါပေမဲ့ကြောက်ဖို့ပုတ်လိုက်ရင်ပြည်သူရှိသေးတယ်ဆိုတော့အတွင်းနဲ့ပဲဆက်လက်ရည်တည်နေတာပါတော်လည်းကြာလာတဲ့အမြပြင်းမှန်းလာတာရှိတယ်ကျွန်တော်တို့တွေဆိုစိတ်ပုံမှန်မဟုတ်တော့တဲ့အနေနဲ့စိတ်ပုံမှန်မဟုတ်ဘူးဆိုတာဒီတိုက်ပွဲထဲမှာရလာတဲ့ trauma တွေရှိတယ်ဒီစိတ်ထန်ရာတွေရှိတယ်အိတ်ထန်ရာတွေကိုတလန်တလောက်ရအောင်ကုစားနေတယ်ပေါ့နော်ကုပေါင်းပါဝင်ပေးဖို့ဆိုတာထက်အာဖြစ်ကူညီပေးဖို့ကလိုအပ်ပါတယ်အလူငွေထည့်တာလောက်ဆိုတာကိုတော့ကျွန်တော်တို့အလူငွေထည့်တာအာဖြစ်ကူညီမှန်လဲဆိုပေမဲ့ဟိုဒါောက်လည်းထောက်ပံ့မှုတချို့လက်ခံတယ်တိုးတော့ကိုယ်တိုင်ပါဝင်လှုပ်ရှားဖို့လည်းလိုအပ်ပါတယ်ကျွန်တော်တို့ကရန်သူနဲ့ဒီတွေ့တဲ့အချိန်မှာအရန်ကြောက်စရာကောင်းတဲ့ခက်ခဲတဲ့ရင်ဆိုင်ရတာရှိတယ်နော်လူအင်အားစိတ်သက်ပဲရှိတာ
လည်းပုံစံဖွဲ့စည်းပေါ့လည်းမမျှတာကြည်နေတာအဲ့ဒါလေရင်လေရင်နဲ့ပြစ်ခံရတဲ့အချိန်မှာထိခိုက်နေတာမျိုးအများကြီးပဲရှိတယ်။တော်လိုင်းသုံးနှစ်ပြည့်မှာပြည်သူတွေကိုဗာပြောကျင်တယ်ဆိုရင်တော့ရင်စကားပါပဲ။တနက်ကန်ကြီးတနက်ကန်ကြီးကာကွယ်ဖို့ကျွန်တော်တို့စူးစမ်းလုပ်နေတယ်။အဲ့ဒါကျွန်တော်တို့ပြန်လာတာကိုကြိုးစားပေးပါဦး။တို့ရောဒီမှာဆက်ရင်းချမ်းစွာဆန္ဒပြတယ်မြေယူဘုံနဲ့လားတခါလေလားပြည်တယ်တို့ကပါကျင်တဲ့တန်ရရတဲ့လူတွေရှိတယ်နောက်ပြီးတော့မြေယူဘုံကြောင့်မူလဲတဲ့လူတွေရှိတယ်အဲ့ဒါကျွန်တော်တို့ cloud ပြဆွဲထုံမှအနောက်ဖက်ပြပို့ရတာပေါ့တို့ကကျွန်တော်ရဲ့ပန်လာတဲ့ကားတွေစံကဲတွေကိုစီကောင်စီတွေကဒီရက်ခွဲရေးစံကဲဆိုကားပေါ်တိမ်မှတက္ကသိုလ်ကိုတင်သွားတယ်ဒီမဆိုပထမဆုံးအကြောင်းဖက်ခံရတဲ့နေ့ပေါ့နော်ဒီနေ့ကတော့တို့တို့နေ cloud စုံမှုတဲ့နေရာတွေဖြစ်သွားတာပေါ့နော်ဒီရဲလားတည်ရဲ့ရင်တော့လမ်းပေါ်ထွက်ခဲ့ဆိုတော့မှတွေ့ကြခဲ့တဲ့လူတွေပေါ့အခုမှဟိုတိုက်ပေါ်မှာပုံနေရတယ်အပြေကိုမထွက်ရတော့ပေါ့ကိုရဲ့ရွာကိုအိမ်ကိုအိုးကိုစွန့်ခွာခဲ့တဲ့အချိန်တွေကနေပြီးတော့မှအခုကိုရဲ့ရွာကိုအိုးကိုလမ်းကိုအိမ်ကိုပြန်ရောက်လာတဲ့အချိန်ကကျွန်တော်တို့တော်လိုက်ရေးအတွက်များစွာတော့ energy တွေရတယ်ဆိုတာကျွန်တော်ကဒါလိုပဲခံစားတာဘယ်တစ်ခွေကြီးပုံလဲပေါ်ပြီဆိုရင်ကျွန်တော်တို့ပုံမှန်ပြည်သူလူမျိုးရေးတက်တော်ဟာကျွန်တော်တို့ပြောထားတဲ့ဗမာပြည်နယ်ရဲ့လုံခြုံရေးတပ်ဖွဲ့အနေနဲ့ရှိတယ်။အဲဒီအချိန်မှာအဲ့လိုအခြေအနေမျိုးမှာဆိုရင်တော့ကျွန်တော်တက်ထဲမှာရှိတဲ့ရဲဘော်တွေဟာသူတို့ရဲ့သဘောဆန္ဒအရောက်ထုတ်ခွက်ခွင့်လည်းရှိတယ်လို့ဒီတက်မှာတာဝန်ဆက်လက်ထမ်းဆောင်နေတယ်ဆိုရင်လည်းဆိုတာဗမာပြည်နယ်ရဲ့လုံခြုံရေးတပ်ဖွဲ့အနေနဲ့အစိုးရလက်ကစားအစိုးရလက်အောက်ခံတပ်အုပ်အနေနဲ့ဆက်ရှိမှာဖြစ်ပါတယ်။အဲ့တော့ Federal တပ်ဆိုရင်လည်းကျွန်တော်တို့ကပြည်တော်စုတပ်မတော်ပေါ့ဗမာလိုပေါ်မယ်ကျွန်တော်အင်္ဂလိပ်လို Federal Army ပေါ့ဗျ။ဆိုတော့အဲ့ဒီမှာတော့ကျွန်တော်တို့ဗမာလူမျိုးစုတွေရဲ့အချိုးကြပေါ့နော်အချိုးကြအဲ့ဖက်ဒရယ်မှာအာမီမှာလည်းအဲကျွန်တော် VPN လေးရလူရတာဝန်ထမ်းဆောင်အောင်ဖြစ်ပါတယ်တချိန်ချိန်မှာမြို့ပေါ်မှာကျွန်တော်တို့ပြည်သူတွေနဲ့ပြန်တွေ့မှာပါပြည်သူနဲ့ပြန်တွေ့လာတဲ့အခါကျရင်ဟိုကျွန်တော်တို့ရဲ့လောက်ရက်တွေကျွန်တော်စူးစမ်းအားထုတ်မှုတွေကျွန်တော်ရဲ့ညွှန်ထွေးမှုတွေပြည်သူတွေပြန်မြင်ရပါလိမ့်မယ်ပေါ့ကျွန်တော်အနေနဲ့ဆိုရင်ကျွန်တော်ဘဝတစ်လျှောက်လုံးကျွန်တော်ကြပြဆာအနေနဲ့ခံသွားမှာအခုစစ်တာနောက်တစ်ချိန်ကျွန်တော်နိုင်ငံရေးသမားပြင်ချင်းတယ်ဒါမှမဟုတ်လေကျွန်တော်ကြပြဆာပဲတီးကြပြန်ပြင်ပြင်မှာစစ်တပ်ကထွက်မယ်ကျွန်တော်စစ်တားတော့တကယ်လုံးမလုပ်တာကျေးဇူးတယ်ကျွန်တော်တို့အားလုံးအတူတကွရှိနေကြတယ်ဆက်စူးစမ်းနေကြတယ်ဆက်သွားမယ်အောင်ပွဲရတဲ့အထိ